လက်လက်ဖခဲ့ဒီဘိုးကျောင်းအောင်ဆန်းနဲ့လူလူကောင်းသောဒေါအောင်ဆန်းစုကြည်တို့ရဲ့ပုံတူပကြီကားတွေပါဝင်ပကြီကားပေါင်း50ကျော်ပါဝင်တဲ့ပကြီပြပွဲတစ်ခုကိုခုလ23ရက်နေ့ကရန်ကုန်မြို့ရွှေကုန်တိုင်းလမ်းမှာရှိတဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရုံးမှာကျင်းပပြုလုပ်နေပါတယ်The Portrait of Myanmar People at Show လို့အမည်ရတဲ့ DPG ပြကမ်းမှာဦးဝင်းဖေမြင့်ဦးတင်အောင်ကျော်ဦးထင်လင်းနိုင်ဒေါ်စန္ဒာခိုင်ဦးကြည်တာအေးဦးကျော်လင်းဦးဖိုးဆန်းစတဲ့ပကြီးဆရာတွေရဲ့စီစေးအခရိုင်လစ်နဲ့ခဲပကြီးတွေကိုပြတာထားတာပါ DPG ပြပွဲကိုလူထုကောင်းဆောင်ဒေါ်အောင်ဆန်းစုကြည်ကိုယ်တိုင်လာရောက်ဖွင့်လှစ်ပေးခဲ့တာလည်းဖြစ်ပါတယ ဒီပကြီးပြကမ်းမှာပကြီးကားတကားကိုအနည်းဆုံးတစ်သိန်းကနေ10သိန်းအထိသတ်မှတ်ထားပြီးပထမဆုံးနေ့မှာတည်းပကြီးကား6ကားကိုရောင်းချပြီးသွားပြီဖြစ်ပါတယ်အဲ့ဒီရောင်းရတဲ့ပကြီးကားတွေတဲကမှာရတဲ့ငွေတစ်ဝက်ကိုလူထုကောင်းဆောင်ဒေါ်အောင်ဆန်းစုကြည်ရဲ့လူမှုထောက်ပံ့ရေးလုပ်ငန်းတွေမှာသုံးစွဲဖို့အတွက်ပကြီးဆရာတွေကလှူဒန်းသွားမယ်လို့လည်းသိရပါတယ်ဒီပကြီးပြပွဲကိုအခုလ23ရက်နေ့ကနေ25ရက်နေ့အထိကျင်းပပြုလုပ်သွားမှာဖြစ်ပါတယ်ခင်ဗျာ